တောင်းစိန်ကအကြောင်းသားတယောက်ဖြစ်ပြီးတီပီကြီးလိုက်ကစားလိုက်နဲ့ချိန်ဖြုံးလေးရှိတယ်နောက်နေ့မနေ့အကြောင်းမှာတောင်းစိန်ဆောင်မွေးရှိပေမဲ့စာမလုပ်ထားလို့မဖြစ်နိုင်ပါဘူးစာများလို့ဆောင်မွေးကြတာကြောင့်နောက်နေ့လည်းအဲ့ဒီတန်းမှာပဲဆက်နေရပေမဲ့တောင်းစိန်ကတော့အေးအေးဆေးဆေးပါပဲတကယ်ချင်းနေနဲ့ shopping ထွက်ရင်ဂိမ်းကစားတဲ့ပြင်ကလပ်ပါသွားတက်လိုက်သေးတယ်အားလုံးရဲ့ကွန်ကြစိတ်ကိုရှင်းမိတာကတော့တောင်းစိန်ပါပဲတောင်းစိန်ရဲ့ဘောစီအဖေကကားတစ်လိုချင်ရင်သူ့ရုံးမှာ3လအလုပ်လုပ်ဖို့ပြောတယ်တောင်းစိန်က3လကအချိန်များလို့မလုပ်နိုင်ဘူးလို့ညင်တယ်နောက်ဆုံးမှာတော့အဖေက shop ပေးလိုက်ပြီးအချိန်တစ်လလုပ်ရင်ကားတစ်စီးပေးမယ်လို့ဆွဲတယ်ပါတီပွဲတစ်ခုမှာတောင်းစိန်ကဖြူခွေးဆိုတဲ့ကောင်မလေးကိုဓာတ်ပုံရိုက်မိတယ်ဖြူခွေးကဓာတ်ပုံရိုက်တာကိုစိတ်ဆိုးတာကြောင့်ခင်သွားတယ်နောက်ရက်မှာတောင်းစိန်အလုပ်သွားတော့အလုပ်နဲ့တင်တော်တဲ့ဝစ်စုံကိုမဝစ်ဖဲသူဝစ်နေကြတီရှပ်နဲ့သွားတာမို့အလုပ်ကမန်နေဂျာစော်ကြီးပွားတာခံရပါပြီဘောစီသားမဲ့တီးသွားတော့မှမောင်လေးချိတ်တယ်လို့ဝစ်ဖြစ်သွားပြန်တယ်တောင်းစိန်ကအလုပ်ဆက်တဲ့ချိန်လေးပါပဲအားတက်ရောလှုပ်လိုက်တာမငိုင်းယုံတမယ်ပါပဲဖြူခွေးကအလုပ်ပထမဆုံးနေ့အတွက်ဂုံပြုတ်ကြောင်းစာပို့တယ်ဖြူခွေးကအိမ်မှာတယောက်တည်းနေတာဖြစ်တယ်လို့အရင်လုပ်ကိုနားပြီးဂျာနယ်လေးဖြစ်ဖို့စူးစမ်းနေသူပါတောင်းစိန်ရဲ့ပထမရက်ကပြင်းညီငွေစာနဲ့ပဲပြီးသွားတယ်ဖြူခွေးပြောင်းတဲ့အိမ်ကန်းကညစ်ပတ်ပြီးကျင်းပေမဲ့ဖြူခွေးကတော့သဘောကျတယ်အိမ်လေးကပြစ်ဖို့ကိုကြီးတဲ့သူကတော့တောင်းစိန်ဖြစ်ပါတယ်သူလှုပ်ချင်တဲ့အက်ဒီတာလုပ်ကိုလည်းရသွားတယ်တောင်းစိန်ကတော့အလုပ်မှာရဲနေငယ်ကြတော့အတော်ပြင်းလာတယ်အောင်စင်းထွက်တော့တောင်းစိန်ကကြပေမဲ့သူ့ချစ်ဆုံးတကယ်ချင်းကတော့အောင်သွားတာကြောင့်တောင်းစိန်အသေးပေါက်နေမိချိန်အဖေကဆိုလို့စကားပြပြီးအိမ်ပေါ်ကဆင်းတယ်ယောက်ျားတို့မှန်တေကမှရှော့မယ်ဆိုပြီးဖြူခွေးအိမ်တက်နေတယ်အလုပ်ကပြန်လာတဲ့ဖြူခွေးကိုရှုပ်ပွားနေတဲ့ခန်းနဲ့တောင်းစိန်က surprise တိုက်တယ်စစချင်းမို့ဖြူခွေးကဘာမှမပြောဘဲရှင်းလင်းပြီးချက်ပြုတ်ပေမဲ့တိတ်တော့မချိန်တတ်ပါဘူးနောက်ရဲ့ဖြူခွေးလှုပ်သွားတော့တောင်းစိန်ကသူ့ကင်မရာကြီးထုတ်ပြီးဟိုရိုက်ဒီရိုက်လို့ရင်အပိုက်ဖွာတယ် surprise ထပ်တိုက်ခံရလို့နေ့တိုင်းရှင်းလင်းချက်ပြုတ်ပြီးလှုပ်သွားနေရတဲ့ဖြူခွေးကပောက်ကွဲတော့တောင်းစိန်ကအကုန်ရှင်းတယ်ဖြူခွေးပြန်လာတော့အိမ်ကတန်ရှင်းနေလို့အံ့ဩသွားမိတယ်စိတ်ဆိုးပြေလဲသွားချိန်မှာတော့အလုံးလုံးဖို့ပြောတော့တောင်းစိန်ကသူ့ဝါသနာပါရာဓာတ်ပုံပဲရိုက်ချင်တယ်ဖြူခွေးကဓာတ်ပုံဆရာတယောက်နဲ့မိတ်ဆက်ပြီးတော့လှုပ်ရသွားပါပြီသူ့ဝါနာပါတဲ့အလုံးမို့တက်ကြွတဲ့ချက်ဖလို့အလုပ်သွားတက်တယ်တောင်းစိန်အလုပ်သွားတော့ဖြူခွေးစီတောင်းစိန်မိလာပြီးသူ့သားကိုလက်ခံပေးတာကျေးဇူးတင်လို့ပတ်ဆက်နေလာပြီတယ်ဖြူခွေးကလည်းဗမာကားတဲ့ကလို့မြူမရစင်တယ်လို့ညင်တယ်ဖြူခွေးကသူ့ဝါသနာပါရာဂျာနယ်လေးလုပ်တယ်လို့တောင်းစိန်ကလည်းဓာတ်ပုံဆရာလုပ်တယ်အတူသွားအတူလာလို့ရင်တန်ရောစင်တွေတိုးလာတော့ကလပ်တူတူသွားတူတူတောက်ပြီးတူတူအိတ်ဖြစ်တယ်ဒါကြောင့်ဖြူခွေးရင်မှာတတိတ်တိတ်ခုန်သွားပေမဲ့တောင်းစိန်ကတော့မရိပ်မိပါဘူးတောင်းစိန်ကပထမဆုံးရတဲ့လစာကိုအဖေကိုသွားပေးတယ်ဟက်တီသွားတဲ့အဖေကသားကိုဖက်ရင်အိမ်ပြန်လာခိုင်းတယ်အိမ်ပြေးလေးတောင်းစိန်ဟာအိမ်ပြန်တော့မယ်လို့ဖြူခွေးကိုသိပေးတယ်ဖြူခွေးကသူချစ်နေမဲ့ရိတ်ကဲမသိတဲ့သူ့ဘောစိတ်ဆိုးတာတွေပောက်ကွဲသွားတယ်တောင်းစိန်ကသူ့ကိုဖြူခွေးပါလို့စိတ်တော်နေမှမသိပဲထုတ်ပိုးတွေယူပြီးအိမ်ပြန်လာတယ်မိမကြိုက်တော့မျောဆိုတဲ့အတိုင်းဖြူခွေးကမျောပေမဲ့တောင်းစိန်ကတော့သတိမရပဲအိမ်မှာပြောနေတယ်အချိန်ကြာလာတော့ဖြူခွေးရေးတဲ့ပထမဆုံးဆောင်းမထွက်လာတယ်တောင်းစိန်ကဖြူခွေးရေးတဲ့ဆောင်းမမြင်ပြီးလူကိုချက်ချင်းလိုက်ရှာတယ်ဆောင်းမထဲမှာဖြူခွေးကသူ့အိမ်လာနေတဲ့ကောင်လေးကိုချစ်မိသွားကြောင်းရေးထားတာပါဖြူခွေးနဲ့တောင်းစိန်တို့ပြန်ဆုံတော့နှစ်ယောက်လုံးရင်ခုန်တဲ့တွေထပ်တူကြနေတာကြောင့်ပေါက်ဖက်လိုက်ကြပါတော့တယ်ဇလဲလေးကတော့ပြီးပါပြီအဖေဖြစ်နေတဲ့လူကြီးမင်းတို့လည်းရီစားရကြရဲ့အိမ်မော်ကနေဆင်းလိုက်ကြပါဘာမဆိုဖြစ်သွားနိုင်ပါတယ်အစုံထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်